ကိုရီးယားနိုင်ငံကစကိုင်းတိုင်းဒေသကြီးမုံရခရိုင်မုံရမြို့မှာအေရီယာရီမြေဝမ်းအခြေအနေစမ်းစစ်လေးလာမှုရလနဲ့အမျိုးသားရေးဥပဒေအကြောင်းအလို့ယုံဆွေးနွေးပွဲတရက်ကိုဒီဇင်ဘာလ22ရက်နေ့မနက်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။ အဲ့ဒီအလို့ယုံဆွေးနွေးပွဲမှာမြန်မာနိုင်ငံအမျိုးသားရေးဥပဒေလမ်းညွှန်မှုပေါင်းနဲ့မြန်မာနိုင်ငံအမျိုးသားရေးဥပဒေမူကြမ်းတို့အားထည့်သွင်းဆွေးနွေးခဲ့ကြပါတယ်။လက်ရှိမှာနိုင်ငံအတွင်းမြေပေါ်မြေအောက်ရှည်တွေနဲ့မြေချောင်းတွေဟာကာကွယ်ထိန်းသိမ်းမှုမရှိတော့တာတွေကြောင့်ရင်းနှီးမြန်းမှုတွေဖြစ်ပေါ်နေကြရတယ်လို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့လျှက်စစ်စစ်မှုနဲ့လမ်းပန
인형 몇 개 보니라 네 집에 몇 개 주니야 말해. 자자 예예미 묘고 예시 띠라로 또 쇠내 물도에 배송시만 개 묘고 참마비 공대 보고 쿠루 렛뚜이 제야래 비루로 순우의 묘마 뜻은 비루루의 아담고 나토비 로아체 묘고 피시 메고 이루 꿰소 쇠내자라래 피바래. 제마 삐룩해래 AR 미완 아체니 산세리라 무샤란네 아묘다이 우브리 아창 로용 시리뵈고 시비냐 쉬먀 아야파 어퀘 시먀 다니다지 아소야 어퀘 먀 다니다지 룻도 고즈레 먀 세먀 우시 타나가 다원 시두 먀네 타나 사야 아지 아케 먀 아먀 아빠 따욕케 자라이 루 띠야 바레.